လူသားသမိုင်းတခြားမှာတဘာဝပါဝင်ခြင်းနဲ့ပတ်သက်တာတွေကိုအစင်မပြတ်လည်လာခဲ့ကြပြီမယ်လေ။တဘာဝတရားကြီးအကြောင်းကိုတော့ကျွန်တော်တို့တွေဟာကောင်းကောင်းနားမလည်သေးပါဘူး။နှစ်ပေါင်းများစွာလည်လာပြီးတဲ့နောက်မှာတော့တဘာဝတရားကြီးရဲ့အနှစ်သာရတွေကိုသိရှိပြီးဤပညာတွေကိုစံသစ်တည်ထွင်အသုံးပြုလာခဲ့ကြပါရယ်။ဒီလိုမျိုးအချိန်အထိလည်းတချို့ဘူမိဗေဒပုံရိပ်တွေဟာတော့ကျွန်တော်တို့အခုချိန်ထိဖြည့်ရှင်းနိုင်စွာမရှိပဲပြီးသူကပညာရက်တွေအရန်ကိုလက်ရမြောက်တဲ့တဘာဝပြီးသူကပညာတွေဟာလည်းဒီကနေ့တိုင်သိရှိနေစေပါဒါကြောင့်မလို့ဒီကနေ့မှာတော့ပရိသတ်တို့အတွက်ကျွန်တော်တို့သိပ္ပံနည်းကြဖြည့်ရှင်းလို့မရသေးတဲ့တဘာဝတရားကြီးရဲ့ထူးဆန်းမှုတချို့ကိုတင်ဆက်ပေးသွားမှာပါ။ကဲထုံးစံတိုင်းပါဗျာ။အစီအစဉ်လေးမစခင်မှာတော့ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လုပ်သွားကြဖို့တောင်းဆိုလိုက်ပါရစေ။မြေပြင်လိုင်းရှေးခေတ်လူအဖွဲ့အစည်းတွေထုံးကားချိန်ကအံအောဖွဲ့ရတဲ့အများကြီးရှိပြီးတချို့သူတွေတိဆောက်ခဲ့ကြတဲ့အရာတွေဆိုရင်တော့ယခုအချိန်ထိကျွန်တော်တို့ဟာအံအောနေကြဆဲပဲဖြစ်ပါတယ်။ဒီလိုမျိုးအံအောဖွဲ့ရတွေကတခုကတော့ NASCA လမ်းကြောင်းတွေလို့ခေါ်တဲ့မြေပြင်ပေါ်ကလမ်းကြောင်းတွေပဲဖြစ်ပြီးအဲ့ဒီလမ်းကြောင်းတွေကိုမြေပြင်ပေါ်မှာပေါက်မယ်ဆိုရင်မြင်ရမှာမဟုတ်ဘဲအမြင့်တနေရာကလှမ်းကြီးမှသာမြင်ရမှာဖြစ်ပါတယ်။ဒူဆန်တဲ့ပုံစံရှိတဲ့မြေပြင်ပေါ်မှာရေးဆွဲထားတဲ့ line တွေဖြစ်ပြီးပေရူးနိုင်ငံမှာတည်ရှိတာပါ။များသောအားဖြင့်တိရစ္ဆာန်တွေနဲ့အပင်ပုံစံတွေလို့ယူဆပြီးဗာတိရစ္ဆာန်တွေဗာအပင်လဲဆိုတာကိုတော့မှန်းဆလို့မရပါဘူး။ဒီလမ်းကြောင်းတွေရဲ့အကျယ်ဝန်းကတော့ area studio မိုင်ပေါင်း184မိုင်ရှိပြီး200 BC နဲ့600 BC ကြားမှာရေးဆွဲထားတာဖြစ်မယ်လို့ခန့်မှန်းထားကြပါရစေ။သူတို့တွေဟာမြေပြင်ပေါ်မှာရှိတဲ့လမ်းကြောင်းတွေကိုနီညိုရောင်း iron oxide တွေအပေါ်မှာထပ်အုပ်ခဲ့ပြီးလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကရေးဆွဲခဲ့တာကြောင့်အမြင့်တနေရာကနေမကြည့်ဘဲဘလို့မှတိကျတဲ့ဒီဇိုင်းတွေရအောင်ရေးဆွဲခဲ့တယ်ဆိုတာမေကွန်းထုတ်ချင်စရာပါ။နောက်ပြီး6သွေးတဲ့ရာသီဥတုကိုပိုင်းဆိုင်ထားတဲ့ဒေသမှာရေးဆွဲတာဖြစ်တာကြောင့်မိုးကြီးရေရှမ်းလို့ဆွဲထားတဲ့ line တွေပျောက်သွားမှာကိုလည်းစိတ်ပူစရာမလိုပဲဒီလိုမျိုးနှစ်ပေါင်းထောင်နဲ့ချီပြီးရေရှည်ခန္ဓာကလည်းအံ့ဩစရာကောင်းတဲ့အချက်တွေကတခုအပါအဝင်ပါဒီ line တွေကပုံစံတစ်ချို့ကိုပြောရမယ်ဆိုရင်တော့ငှက်မြောက်ပင့်ကူတို့ပဲဖြစ်ပြီးအကြီးဆုံးကတော့ speed man လို့နာမည်ပေးထားတဲ့ line တွေပဲဖြစ်ပြီးအဲ့ဒီ line တွေကိုဘာအတွက်ကြောင့်ရေးဆွဲလဲဆိုတာယခုအချိန်ထိဆွေးနွေးလို့မရသေးပါဘူးတချို့တွေကတော့ဒီ line တွေကိုဘာသာရေးအခမ်းအနားနဲ့ပြောဝဲရှင်မဲ့အထိမ့်မှတ်ဖြစ်ပြီးတချို့တွေကတော့ဂျိုးသားတွေရောက်လာရင်စဉ်တက်မဲ့လမ်းကြောင်းဖြစ်တယ်လို့ပြောဆိုပြီးငင်းခုန်နေကြသေးပါဘလို့ပဲငင်းခုန်ပါသေးဒီ line တွေနဲ့ပတ်သက်ပြီးယခုအချိန်ထိတော့တတိကျအဖြေတစ်ခုမှမပေးနိုင်တာတော့အမှန်ပါသိမင်းပင်လေပစိဖိတ်သမုတ်တရားဆိုတာနဲ့ဘယ်အရာကအထူးဆန်းဆုံးလဲဆိုတာကိုကျွန်တော်ပြောစရာလိုမယ်မထင်ပါဘူးမသိသေးသူတွေအတွက်ပြောရမှာပဲဖြစ်ပြီးနာမည်ကြီးဘာမြူတာ3ခန်းရှိတဲ့သမုတ်တရားပဲဖြစ်ပါ रे ဘယ်ကမှမသိရုတ်တရက်ထွက်လာတဲ့မိုးကြိုးတွေနဲ့တိမ်တိုက်တွေပေါ်ထွက်လာပြီးအဲ့ဒီမြူကိုတိမ်တိုက်တွေနဲ့မိုးကြိုးတွေဟာသင်းမောတွေနဲ့လေရင်တွေကိုအကြီးအကျယ်အနှောက်အယှက်ဖြစ်စေပါ रे သိပ္ပံပညာရှင်တွေအမြောင်များလေးလာပူပြီးဘာကြောင့်မှန်းဆိုတာကိုအခုထိမသိရသေးပါဘူးသမုတ်တရားထဲမှာဗာမီတာ3ခန်းရှိတဲ့တခုသီးသောသမုတ်တရားပဲဖြစ်ပြီးထူးဆန်းတဲ့နေရာတခုပဲဖြစ်ပါတယ်။မကောင်းဆိုးသောသမုတ်တရားလို့နာမည်ပေးထားပြီးနောက်ထပ်နာမည်တခုအနေနဲ့ကတော့ Dragon Triangle အဖြစ်နာမည်ပေးထားပါတယ်။အဲ့ဒီနေရာကတော့ Pacific သမုတ်တရားနဲ့ဂျပန်ကမ်းရိုးတန်းနာမှာတည်ရှိပြီးမရေတွက်နိုင်တဲ့သမိုင်းတွေနဲ့ဇလံတွေအများကြီးရှိတဲ့နေရာတခုပါ။နာမည်ကြီးဇလံအများစုကတော့တင်မောတွေနဲ့လေရင်တွေပျောက်ဆုံးသွားတာပါ။အမေရိကန်နိုင်ငံရေတပ်ရဲ့စစ်တင်မောတစ်စီးတောင်ပျောက်ဆုံးခဲ့ပြီး1918ခုနှစ်မှာခြေရာခံလို့မရပါတဲလုံးစားမှမရှိပဲဒီအတိုင်းပျောက်ွယ်သွားကြတာဖြစ်ပါ रे နောက်ပြီးအဲ့ဒီစစ်တမောကြီးပေါ်မှာတမောသားပေါင်း300နဲ့9ဦးပါဝင်ပြီးတပုတ်တရားထဲမှာခြေရရှာမရပဲချက်ချင်းပျောက်ဆုံးသွားတာပါအဲ့ဒီအပြင်တခြားထူးဆန်းတဲ့အကြောင်းအရာတွေကိုသတင်းပေးပို့မှုတွေရှိပြီးအတ္တိကအားဖြင့်တန်လိုက်စက်ကွင်းရဲ့နှောက်ယှက်မှုတွေကိုအများဆုံးခံရတာဖြစ်ပြီးတန်လိုက်စက်ကွင်းတွေကြောင့်လျှက်စစ်ပစ္စည်းတွေအလုံးမလုံးတာတန်လိုက်အိမ်မြောင်တွေအနှောက်ယှက်ဖြစ်တာတွေကြုံတွေ့ရပြီးကောင်းငင်ပေါ်မှာလည်းထူးဆန်းတဲ့အလေးအောင်တွေမြင်တွေ့ခဲ့တယ်လို့ဆိုကြပါ रे ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့မှ theory တွေအများကြီးရှိနေပြီးတချို့သူတွေကရှေးအောက်မှာရှိတဲ့မီးတောင်တွေအကြောင်းဖြစ်ပြီးတချို့သူတွေကတော့ဒီ Bermuda Triangle ဒေသမှာဂျိုသားတွေနေထိုင်တာကြောင့်ဂျိုသားတွေလက်ချက်ဖြစ်နိုင်တဲ့အကြောင်းပြောကြပါရစ်။နောက်ပြီးတချို့သူတွေက Bermuda Triangle ဒေသကိုအနီးကပ်သွားရောက်လေးလာဖို့အတွက်စ조사ခဲ့ကြပြီးအနီးနားကိုရောက်တဲ့အချိန်မှာတော့လေပြင်းမုန်တိုင်းတွေတိုက်ခတ်တာကြောင့်ပြန်လှည့်ခဲ့ရတယ်လို့သိရပါရစ်။ဒါကြောင့်မလို့တင်မော်တွေနဲ့လေရင်တွေကအဲ့ဒီနေရာကိုရှောင်ကွင်းပြီးတော့မှသွားကြပါရစ်။ဒါဟာတော်တော်လေးအနေရများတဲ့နေရာတစ်ခုပါ။စနေမုံတိုင်းစနေဂျိုးဆိုတာဟာကျွန်တော်တို့နေအဖွဲ့အစည်းထဲမှာဒုတိယအကြီးဆုံးဂျိုးတစ်ခုပဲဖြစ်ပြီးဂျိုးပလန်းမှာလည်းကွင်းကြီးတကွင်းဖြစ်နေတဲ့တခုသီးသောဂျိုးကြီးဖြစ်ပါတယ်။ဒါကြောင့်မို့တိပ္ပပညာရှင်တွေကအတော်လေးကိုစိတ်ဝင်စားကြပြီးလေ့လာခဲ့ကြပါတယ်။ဘလို့မျိုးဂျိုးပပလဲမှာကွင်းကြီးတကွင်းဖြစ်နေတာဘာကြောင့်ဒီလိုမျိုးကွင်းကြီးဖြစ်တယ်လဲဆိုတာကိုလေ့လာနေတော့မှဒီဂျိုးကပတ်ကြီးကိုပထမဆုံးလေ့လာခဲ့တဲ့ရှင်ကတော့ဖွန်ဂေယာလို့ခေါ်တဲ့အာကာသရှင်ပဲဖြစ်ပြီး1980ခုနှစ်မှာစတင်လေ့လာခဲ့ကြတာဖြစ်ပါတယ်။
အဲ့ဒီအပြင်ဒီဂျိုကဘတ်ကြီးမှာမုံနိုင်တိုက်နေတဲ့အရာတစ်ခုဆိုတာသိရပြီးဂျိုကဘတ်ကြီးရဲ့အချင်းဝါဟာဆိုရင်တော့မိုင်2000လောက်ကျယ်ဝန်းပါတယ်အရန်ကိုလှင်မြန်တဲ့လဲပတ်မှုနှုန်းနဲ့စနေဂျိုကိုလဲပတ်နေပြီးတနအီကိုမိုင်200နှုန်းနဲ့လဲပတ်နေတာပါဒီတော့စနေဂျိုရဲ့ဂျိုလဲပတ်မှုတပတ်ပြည့်ဖို့အတွက်10နာရီနဲ့39မိနစ်ပဲအချိန်ယူရပြီးမြန်ဆန်လွန်းလာတဲ့လဲပတ်ပုံတွေကြောင့်ဒီလိုမျိုးလုံးဝပြီး perfect ဖြစ်တဲ့ဂျိုကဘတ်ကြီးကိုပိုင်ဆိုင်လာလည်းဖြစ်ပါတယ်။နောက်ထပ် theory တစ်ခုကတော့အမြဲတမ်းတိုက်ခိုက်နေတဲ့မှုန်တိုင်းတွေကြောင့်စနေဂျိုရဲ့လဲပတ်မှုဟာတခြားဂျိုတွေထက်အများကြီးပုံမှန်မြန်ဆန်နေရတာပါ။ဒီဂျိုကဘတ်ကြီးမှာတော့ဥက္ကာကအပိုင်းစအသေးလေးတွေပါဝင်ပြီး2004ခုနှစ်ကနေ2018ခုနှစ်အထိစနေဂျိုရဲ့ဂျိုကဘတ်ကိုကျော်လွန်ပြီးလေးတူတဲကိုတွားရောက်ဖို့အတွက်စူးစမ်းခဲ့ကြပေမဲ့လည်းအောင်မြင်ခြင်းမရှိခဲ့ပါဘူး။ဒီစနေဂျိုကလေးလာနိုင်ရင်စနေဂျိုအကြောင်းပို့ပြီးတော့မှသိရမှာတော့အမှန်ပါ။ဒီဂျိုကဘတ်ကြီးကိုအနီးကပ်ကြည့်ကျင်နေဆိုရင်တော့ NASA App မှာဝင်ရောက်ကြည့်ရှုလို့ရပါတယ်။တိတိကျကျလေးလာခွင့်မရသေးချိန်မှာတော့စနေဂျိုနဲ့ပတ်သက်တဲ့မိကုံတွေအများပြားရှိနေအောင်မှာတော့အသေးချာပါ။ဒီတော့မိကုံလေးဟာဘလောက်ပဲမြင်များရှိနေပါစေအတော်လေးကိုလှပတဲ့ဂျိုကဘတ်တစ်ခုကိုစနေဂျိုကပိုင်ဆိုင်ထားတာတော့အမှန်ပဲဖြစ်ပါတယ်တီအိုမျိုးနယူးမက္ကဆီကိုမှာရှိတဲ့တီအိုမျိုးဟာလေလူလက်ပတ်မှုများတဲ့နေရာတစ်ခုပါလူလက်ပတ်မှုများတဲ့အတိတ်ကနေရာကတော့ပဲတင်တန်တွေထွက်ပေါ်တဲ့တီအိုဟမ်လို့ခေါ်တဲ့နေရာကြောင့်ဖြစ်ပြီးအဲ့ဒီနေရာကြီးမှာဆိုရင်တော့စိတ်ငြိမ်မှုဆိုတာမရှိဘဲအမြဲတမ်းမီးစက်တလုံးနှိုးထားသလိုအတံမျိုးတိုးညင်တဲ့ပဲ့တင်တန်တွေထွက်ပေါ်လေရှိပါသည်လူတချို့ကတော့ဒီနေရာမှာပဲ့တင်တန်တွေမကဘဲတုံခါမှုတွေပါခံစားရတဲ့အကြောင်းပြောပြချက်တွေရှိပြီးထူးခြားတာကတော့အဲ့ဒီအတံကိုလူတိုင်းကြားရတာမဟုတ်ပါဘူးလာရောက်လဲပတ်သူတွေကအတံထွက်လာမဲ့အချိန်တိုင်းလာရောက်သူတွေသာကြားနိုင်တာဖြစ်ပြီးအတံကြားသူတွေကလည်းအတံလာရကိုခြေရခံပြီးရှာဖွေပေမဲ့ဘယ်နေရာကထွက်ပေါ်တယ်လဲဆိုတာကိုဘယ်သူမှခြေရခံနိုင်ခြင်းမရှိပါဘူးအဲ့ဒီအတန်တွေဟာလေ1990နောက်ပိုင်းမှသာပေါ်ထွက်လာခဲ့တာဖြစ်ပြီးဒီအတန်ကိုကြားတဲ့သူတွေကပိုင်ရှင်တွေကိုတွားရောက်ပြောတဲ့အခါမှာဒီကိစ္စဟာတဖြည်းဖြည်းနဲ့နာမည်ကြီးလာတာပါအချိန်ကြာလာတဲ့အမျှဒီအတန်တွေဟာတဖြည်းဖြည်းနဲ့လူပြောများလာပြီးတည်ခြင်းစိတ်တွေကြီးစုလာတာကြောင့်သိမှတ်ပညာရှင်တွေကလည်းအဲ့ဒီအတန်တွေဘယ်ကထွက်ပေါ်တယ်လဲဆိုတာကိုစတင်စုံစမ်းပြီးအစိုးရဌာနကလူတွေပါလာရောက်လေ့လာတဲ့အထိနာမည်ကြီးလာခဲ့ပါတယ်ဒါပေမဲ့လေသူတို့တွေဘလို့ပဲလာရောက်လေးလာပါစေ။ဘာအဖြေမှတတိကျမရတာကြောင့်ထုံးစံအတိုင်းမျိုးထဲမှာပြုတ်လုံနေတဲ့စောက်လုံကြီးပစ္စည်းကထွက်လာတဲ့အတန်တွေဒါမှမဟုတ်ဘူးဆိုရင်တော့မိုင်းတွင်းတူတဲ့အတန်တွေကမြေအောက်ကဆင်ထွက်ပေါ်တဲ့အတန်တွေဒီလိုမှမဟုတ်ဘူးဆိုရင်တော့ဒီဒေသမှာပြုတ်လုံနေတဲ့စစ်တပ်ရဲ့စံတက်ချက်ကြောင့်ဖြစ်မယ်ဆိုပြီး theory တွေထုတ်ကြွေးခဲ့ကြပါတယ်။ဒီ theory မျိုးမှာထွက်ပေါ်တဲ့အတန်တွေနဲ့ပတ်သက်ပြီးအကြောင်းပြချက် theory တွေနဲ့မရေရာပဲဇလန်းသိမ်းသွားပြီးနောက်ဆုံးတော့ theory အနေနဲ့တဘာဝအတိုင်းဖြစ်ပေါ်တဲ့အတန်တွေဆိုပြီးခေါင်းစဉ်တက်လိုက်ကြပါတယ်။ဒီဒေတာကလူတွေကတော့ဒီအတန်တွေဟာသူတို့ကိုညာဘက်အိတ်မရအောင်နှောက်ရှက်ပေးတာကြောင့်သူတို့ဘဝတော်တော်အတော်လေးစိတ်ထိခိုက်စေမှာတော့သိကြပါရစေ။ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့သိပ္ပံနိကြဖြည့်ရှင်းလို့မရတဲ့သဘာဝတရားကြီးရဲ့ထူးဆန်းအံ့ဩဖွယ်ရာတွေကိုစူးစီးတင်ဆက်ပေးခဲ့တာပါ။ဒီစီစဉ်လေးကိုသဘောကျလိမ့်မယ်လို့လည်းထင်ပါရစေ။မနက်ဖြန်တွေမှာလည်းဘလို့အကြောင်းအရာတွေဆက်လက်တင်ဆက်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။